မင်္ဂလာပါရှင့်78 TV ရဲ့7 PM News တိုင်းရိုက်ထုတ်လွှင့်မှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။အ bigcup သတင်းကတော့မတရားမှုကိုစတင်နေကြတဲ့ပြည်သူတွေနဲ့နိုင်ငံဝန်တန်းတွေကိုဝိုင်းဝန်းကူညီဖို့ဒီ쪽ထုတ်ပြန်တဲ့သတင်းတင်ဆက်ပေးမှာပါ။အစဲမဖက်ငိမ့်ကျတဲ့နီလနဲ့မတရားမှုကိုစန့်ကျင်ကန့်ကွက်နေတဲ့ပြည်သူလူထုနဲ့နိုင်ငံဝန်တန်းတွေကိုဒီ쪽ပါတီဝင်တိုင်းကဝိုင်းဝန်းကူညီပတ်ဖို့ထောက်ခံပေးကြဖို့ အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကအသစ်ပဲထုတ်ပြန်လိုက်ပါတယ်။ပြည်သူလူထုတွေအနေနဲ့မိမိတို့ရဲ့အချုပ်အခြာအာဏာပြည်လဲရရှိရေးအတွက်ကြိုးစားရုန်းကန်နေကြတာကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကချီးကျူးထောက်ခံပြီးကျေးဇူးတင်အထူးမပြူတယ်လို့လဲထုတ်ပြန်ကြေမစိုးထားပါတယ်။အဲ့ဒါပြင်ပြည်သူတွေနိုင်ငံဝန်ထမ်းတွေဖက်စစ်ခံရတာဝန်ထမ်းဖြစ်ကောင်တွေထုတ်ပယ်ခံရတာတွေကိုလည်းဒီချုပ်ပါတီဝင်တွေအနေနဲ့ဝိုင်းဝန်းကူညီကြရမယ်လို့ဆိုပါတယ်။ အကျမ်းမဖက်ငင်းကျဲတဲ့နေလန်းတွေနဲ့ထုတ်ဖို့ပြတာတာကတဆင်ဖြီသူလူလူရဲ့အချုပ်ချာအာနာဆုံရှုံမှုကြီးကိုပြလဲထိတ်ထိတ်ရွံ့နေမယ်လို့ယုံကြည်တယ်လို့လဲဒီကျုပ်ကဖြီသူတွေချင်ပန်ချထားပါရယ်ဒီကနေ့မှနိုင်ငံအနှံ့တက်ကသောအသီးအသီးကဆရာဆရာမတွေချောင်းသူချောင်းသားတွေနဲ့ဝန်ကြီးဌာနတွေမှာရှိတဲ့နိုင်ငံဝန်တန်းတွေကအာနာသိမှုကိုဆက်ခြင်းကန့်ကွက်ကြောင်းစံတာထုတ်ဖို့နေကြတာပဲဖြစ်ပါရဲ့ရှင့်ဒုတိယသတင်းကတော့ အနာတိတ်အစိုးရကိုအလိုမရှိချောင်စန္ဒပြသူ၄ဥကိုတရားဆွဲတဲ့သတင်းပေါ့အနာသိမ့်တက်မတော်အစိုးရကိုအလိုမရှိချောင်မန္တလေးမှာစန္ဒပြခဲ့သူတွေထက်ဖန်စီထားသူ၄ဥကိုငိမ့်စုစီဥပဒေတဘာဝဘင်းရတရဲ့ဆံရဆီမန်းခတ်ကွယ်မှုဥပဒေရင်းနဲ့အမှုဖွင့်အရေးယူလိုက်တယ်လို့သိရပါတယ်ငိမ့်စုစီပုံမဆက်ကူနဲ့တဘာဝဘင်းရတရဲ့ဆီမန်းခတ်ကွယ်မှုဆံရဥပဒေပုံမ၂၅ရုံးနဲ့အမှုဖွင့်ပြီးချမ်းဧတာဆန်းမြုံနယ်တရားရုံးမှာ ဒီကနေ့တရားဆွဲဆိုလိုက်တာပါတမတော်ကအာနာသိနာကိုစန့်ခြင်းကံွက်တဲ့အနေနဲ့မင်းကမနဲ့ပိုင်းကမန္တလေးစေတကတူရှိမှာလူ30လောက်ဟာဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်အဲ့ဒီဆန္ဒပြမှုမှာ၄ဥကိုဖမ်းပြီးတရားဆွဲဆိုခဲ့တယ်လို့သိရပါတယ်ဒီအမှုအတွက်အရှင်နေအဖွဲအစည်းတွေကအခမဲ့လိုက်ပါဆောင်ရွက်ပေးကြပါတယ်လားမဲ့ရုံချင်းကိုတော့ February လရှေ့ရက်ကိုချိန်းဆိုထားတယ်လို့သိရပါတယ် ရွေးကောက်ခံအယက်သားအစိုးရခေါင်းဆောင်တွေကိုဖန်စီတဲ့အာနာတိန်အစိုးရကိုအလိုမရှိဖန်စီခံခေါင်းဆောင်တွေကိုချက်ချင်းပြန်လှအာနာရှင်စကြဆုံးရေးဒီမိုကရေစီရရှိရေးဒီအချက်တွေကိုကြွေးကြော်တောင်းဆိုဆန္ဒထုတ်ဖော်ကြတာဖြစ်ပါတယ်ရှင်ဆက်ပြီးတော့ရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌပြည်လဲလွတ်မြောက်လာတဲ့တင်းကိုတက်ဆက်ပေးခြင်းပါတယ်ဖေဗရူလာ၁ရက်ကထိန်းသိမ်းခံလိုက်ရတဲ့ရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးစံကျော်လှကိုဒီကနေ့မနက်ပိုင်းမှာပြန်လွတ်ပေးလိုက်ပါပြီ ဥဆန်ကျော <laughs> ်လာဟာဖေဗျူအရီလ1ရက်ကလွှတ်တော်ဥက္ကဋ္ဌနေအင်းကစ်တွေအမတ်၂၀တက်ရင်ကိုခေါ်ဆောင်သွားခြင်းခံခဲ့ရတာပါပြန်လွှတ်လာပြီးတဲ့နောက်စ်တွေမှာရှိတဲ့နေအင်းကိုပြောင်းมาဖြစ်တယ်လို့ဥဆန်ကျော်လာကပြောပါတယ်ရှင့်နောက်ဆုံးအနေနဲ့တိကျသိပေမဲ့နိုင်ငံတကာသတင်းကတော့တနက်ထုပ်ပြတဲ့ထိုင်းចောင်းအောင်ចောင်းသားရဲ့အထိတ်တလန့်ဖြစ်တဲ့သတင်းပေါ့ထိုင်းနိုင်ငံမှာကြောင်းအောင်ကြီးတဦးက ကျောင်းညီလာခံမှာတနက်ထုတ်ကင်ခဲ့တာကြောင့်ကျောင်းသူကျောင်းသားတွေအထိတ်တလန့်ထွက်ပြေးခဲ့ကြရပါတယ်။ဒီဖြစ်ရပ်ဟာဖေဗူရီ၄ရက်ကဆွန်ခလာမှာရှိနေတဲ့တီဖာအထက်တန်းကျောင်းမှာပေါက်ပေါက်ခဲ့တာပါ။အသက်60ဝန်းကျင်ကျောင်းအုပ်ကြီးဆာရန်ချာလီဖိုဟာကျောင်းကအသက်15နှစ်အရွယ်မိန်းကလေးတစ်ယောက်ပေါ်လိမ်အမျက်ထုတ်ခဲ့ကြောင်းစွဆဲမှုတွေနဲ့ရင်ဆိုင်နေရသူဖြစ်ပါတယ်။ဖေဗူရီ၄ရက်မှာတော့ကျောင်းသူကျောင်းသားတွေ ਨੇ တူပုံမှန်ညီလာခံပြုလုပ်နေပြီးဆာရန်ကကျောင်းရဲ့အစီအမံနဲ့ မူဝါဒတွေကိုဖတ်ကြားချိန်ညာခဲ့ပါတယ်နောက်တော့သူကပုတ်ကိုကြီးအမားတွေကိုတောင်းပန်ကြတက်ဆိုင်သူတွေကိုလည်းတောင်းပန်ပြီးဖြစ်တယ်လို့အဲ့ဒီကိစ္စပူထိန်ရှားစင်မှာဖြစ်ကြောင်းပြောပြီးအင်ဂျီတဲ့ကပစ္စတိုတနတ်တလက်ကိုထုတ်ယူခဲ့ပါတယ်တနတ်ကိုမြင်တာနဲ့အเจ้าသူအเจ้าဒါတွေအထိတ်တလက်ထွက်ပြေးကြကြပြီးရုတ်ရုတ်တဲတဲဖြစ်ကုန်တာကိုဖုန်းနဲ့ရိုက်ကူးထားတဲ့ဗီဒီယိုတွေမှာတွေ့ရပါတယ်နောက်တော့အเจ้าဝန်တန်းတူကအเจ้าအကြီးကိုနှစ်သိမ့်ပြီးတနတ်ကိုသိစေယူလိုက်ပါတယ် အခုအခါရဲတပ်ဖွဲ့ကဒီဖြစ်စဉ်ကိုစစ်လက်စုံစမ်းနေပါတယ်။ចោអោជี้ဟာသ្នាក់ကိုライစင်နဲ့កៃចោណោဖြစ်ပေမဲ့လူអមជាដេសោលလာတဲ့အတွက်ပြិមុំမြောက်တယ်လို့ရဲတွေကပြောပါတယ်។ចោអោជี้ဟာចោទទុំ맹ကလေးတယောက်ကိုលេីអញ្ញတ်ထုတ်ခဲ့ចោង맹ကလေးရဲ့မိခင်ကតតទេអធោថាတចុ្នេအတူតៃចាထားတယ်လို့လဲရဲတပ်ဖွဲ့ကស្របပါတယ်។အသက်မပြည့်သေးတဲ့맹ကလေးရဲ့លេីសសែនណោဟာអលុឌូកេងတော့តេងငယ်မဲ့ដេញមុខញောက်មកပါ ကျောင်းကြီးကတနပ်ထုတ်ပြခဲ့လို့အထိတ်တလန့်ဖြစ်သွားပြီတဲ့နောက်အဲ့ဒီနေ့ကကျောင်းကိုယာယီပြိတ်ထားခဲ့ရပါတယ်။အဲ့ဒီနေ့ကကျောင်းသူကျောင်းသားတွေမိဘတွေတော်တော်များများကရဲတပ်ဖွဲ့စီကိုအထိတ်တလန့်ဖုန်းဆက်ပြီးတိုင်ကြားခဲ့ကြကြောင်းလည်းသိရပါဗျာရှင်။ဒီကနေ့တော့70 TV ရဲ့7 PM News ဓာတ်ရထုတ်လွှင့်မှုကတော့ဒီလောက်ပါပဲရှင်။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။